အားလုံးပဲမင်္ဂလာပါရှင်။ Opera Hunter Channel ရပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များအတွက်ကျွန်မတို့ Channel ကနေတောင်ရင်မုတ်ဆိုဇလံကောင်းများကိုတင်ဆက်ပေးနေပါရစေ။ဒီနေ့ပရိသတ်များကိုတင်ဆက်ပေးမှာတော့စိုင်းရစရာဆရာမောင်လွှမ်းသူရေးသားထားတဲ့ကြားနဲ့မုတ်ဆိုဆိုတဲ့ဝတ္ထုတို့ဇလံဖြစ်ပါရစေ။ကျွန်မတို့ Channel ကိုအားပေးနေတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကြားနဲ့ပတ်သက်ပြီးတော့မုတ်ဆိုးတွေရဲ့ကွဲလွဲနေတဲ့သဘောထားနဲ့ရကိုတွေ့ရပါတယ်။ပထမအမျိုးအစားကမိမိရလဲမုတ်ဆိုးကြားလဲမုတ်ဆိုးဆိုတော့မုတ်ဆိုးခြင်းသစ္စာစောင့်သင့်နေကြားကိုတွေ့ရတော့မပြစ်အပ်ဘူးဆိုတဲ့အယူအဆဖြစ်ပါတယ်။ဒုတိယမျိုးအစားကတော့ကြားကိုပြစ်ဖူးရဖို့မှမုတ်ဆိုးရစ်ခြင်းနဲ့ပြည့်ဝတယ်၊ဂုံရှိတယ်လို့ယူဆလို့ကြားကိုတွေ့ရမဆိုင်ပြစ်ခတ်လိုကြခြင်းပဲဖြစ်ပါတယ်။ကျွန်တော်သဘောအရပြောရမယ်ဆိုရင်တော့အယူအဆနှစ်ရက်စလုံးကတစ်ဖက်စွန်းစီကိုရောက်နေရတယ်တွေ့ပါတယ်။ကျွန်တော်ရှင်းပြပါမယ်။မုတ်ဆိုးခြင်းသစ္စာစောင့်သင့်နေဆိုတဲ့အယူအဆနဲ့ပတ်သက်လို့မိမိရသားလည်းဒီသဘောထားမျိုးထားတာပါမိမိကဲ့သို့ကြားအောင်အဲ့လိုသဘောထားပါမလားမိမိအသည့်မျိုးကြားကောင်ရှိပါမလားတကယ်တော့ကြားရတော့တရိုက်ဆန်သာဖြစ်တဲ့အတွက်ဒီသဘောတရားကိုတော့သိမှလည်းမဟုတ်ပါဘူးဒါကြောင့်မို့လူသားဖြစ်တဲ့မုတ်ဆိုးအတွက်ရတော့ကြောက်လို့ထွက်ပြေးခြင်းတော့ပြေးမယ်အန်နေပြုခြင်းလည်းပြုမယ်သူ့ရဲ့သဘောကိုအတီးပြောလို့မှမရတာစတုထအယူအဆနဲ့ပတ်သက်လို့ဂုံယူလို့တဲ့သဘောတစ်ခုရဲ့နေတော့ကြားကိုအရန်ကာရောမပြတ်သက်ဘူးလို့ကျွန်တော်ထင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကြားနာဆိုတာအလွန်ပဲကြောက်စရာကောင်းတာကြောက်မှာ။ကြားနာခဲခဲတဲ့ဆိုတဲ့စကားလူတိုင်းကြားဖို့ကြာမှာပါ။ပြစ်လိုက်လို့ချက်မပါရင်တော့ဒဏ်ရာရသွားနိုင်တဲ့ကြားနာကမဲမဲမြောင်ကိုက်ဝါအနေပြုပါရယ်။အနာဒဏ်ရာတက်သားသွားတဲ့တိုင်အောင်မတန်မစွမ်းဖြစ်သွားတာကြောင့်တောကောင်နေကိုမဖမ်းစည်းနိုင်တော့တဲ့အတွက်လွယ်လွယ်ဖမ်းလို့ရနိုင်တဲ့အိမ်မွေးတရိတ်ဆန်ကျွေးနွားတွေနဲ့နောက်ဆုံးလူသားတွေဘက်ကိုလှဲ့လာဒုက္ခပေးတတ်ပါတယ်။အဲ့ဒါကြောင့်ကျွန်တော်ကတော့ကြောက်မပိုင်ဘူးဆိုရင်ဘယ်တော့မှဖြစ်ဘူး။ပိုင်ပိုင်နိုင်နိုင်လင်းဆောင်လို့သာဖြစ်ခဲ့ဘူးရယ်ဆိုတော့အားလုံးကလည်းရခဲ့တာကြည်ပါပဲ။ကြားပြစ်ရတာအလွန်လွယ်ပါတယ်။ဒါပေမဲ့တွေ့အောင်ရှာဖို့ဆိုတာတော့ခက်တယ်ဆိုတော့ဆရာမသုံးလုံးစိန်ဝင်ရဲ့အဆိုကိုတော့ကျွန်တော်အကျဉ်းမဲ့ထောက်ခံပါတယ်။မှန်လဲမှန်ပါတယ်အခေါင်90လောက်တောလေလို့ကြောက်တခါလဲမတွေ့တတ်ဘူးကျွန်တော်ရမုတ်ဆိုးတက်တန်း10နှစ်ကျော်ကာလအတွင်းမှာတော့ကြားပေါ်ပါတယ်လို့ဆိုရဲတောတောင်ထဲမှာတော့မှအကျိန်ပေါင်းများစွာတောလေခဲ့ဘူးပဲမိတ်မမရရကြောက်ကိုတွေ့ဖို့ရဲ့အကျိန်က3ချိန်ထက်မပိုပါဘူးဒါကြောင့်မို့ကြားနဲ့ပတ်သက်လို့ကျွန်တော်ကတော့ကျွန်တော်ရသဘောထားကိုပြောရမယ်ဆိုရင်မပိုင်လုံးဝမပြစ်နေပိုင်ရင်တော့စောသားစောလို့တိုက်တွန်းကြပါတယ်ဘာဖြစ်လို့လဲဆိုတော့ကြားဆိုတာလူသားနဲ့ကျွေးနွားတရိတ်ဆန်တွေကိုဒုက္ခပေးတတ်တဲ့သတ္တဝါဖြစ်တာကြောင့်ပါပဲ။ကြားကိုအယံကာရောပြစ်ခဲ့ကြတဲ့မုတ်ဆိုးရန်တွေကြောင့်လူသူကျွေးနွားတရိတ်ဆန်တွေဒုက္ခရောက်ခဲ့ကြရပုံကိုတော့ကျွန်ုပ်ကိုယ်တွေအဖြစ်အပျက်တွေကိုအောက်မှာဖော်ပြပေးချင်ပါတယ်။တောက်ပါလာတဲ့နေရောင်ကြီးတွေနဲ့မနှက်ခင်းတစ်ခုမှာတော့အစွမ်းကုန်နှုတ်ပြိုလက်ဆက်လို့နေပါတယ်။တစ်ဖက်ကွင်းဆက်မှာတော့ခါတကောင်ကတက်တက်တူခါခါလို့လေးလေးတွဲတွဲလွမ်းစပွဲတွင်ကျူးနေပါတယ်။ရာသီအရွယ်ဥပေါင်းတပေါင်းလား။ကျွန်တော်ကတောလေဘက်ရဲဘော်ကြီးကိုရွှေဝင်းရဲ့တဲမှာတော့စခန်းချလို့တောလေနေတာနှစ်ညရှိပါပြီ။ခင်းစားဆိုလို့ဂျီလေးတကောင်ကလွဲလို့ဘာမှလည်းမပြည့်ရသေး။ညကလင်းခါနေအထိတောပြင်ခီးဆိုင်းလာတယ်ဆိုတော့ရနေ့မနေ့တော့ကိုရွှေဝင်းရဲ့ဇနီးမငွေတရလက်ဖက်ရည်ကြမ်းတောက်ရနှိုးမှကျွန်တော်နိုးလာပါတယ်။ကျွန်တော်ကမျက်နှာမသစ်ပေနဲ့တွဲမိတွေ့ရတွဲရင်မနှက်ခင်းအလှပါမှာနစ်မျောကြည်နူးနေမိတယ်။ဒီနေရာမှာတော့မကြမရကျွန်တော်ရဲ့လှပါတဲ့စိတ်ကူကိုတော့ဖြစ်စည်းပြစ်မဲ့အဖြစ်တစ်ခုပေါ်လာပါတယ်။လက်ပံသားရွာမှာလူတယောက်ကျွဲဆွဲသွားလို့တဲ့ပြောလာတာတော့လက်ပံသားရွာသားဘာသေးဖြစ်ပါတယ်။ကျွန်တော်အမြန်လိုက်ခဲ့ပေါ်မှာဥဆံပွားမှားလိုက်တဲ့။ဥဆံပွားဆိုတာလက်ပံသားကျွန်းကုံမနော်သားအင်ကျင်းမော်သူတို့ဒေသအခေါ်အောက်လေးရွာဒီရောအုပ်စုလေးအုပ်စုရဲ့လူကြီးတယောက်ဖြစ်ပါတယ်။သူနဲ့ကျွန်တော်အင်မတန်မှခင်လို့သူ့အိမ်မှာတဲခိုပြီးတော့ကျွန်တော်အမဲပြက်ခဲ့ပူတယ်။သူခေါ်ရင်တော့ကျွန်တော်မနေတာတော့လိုက်ရအောင်ပါပါ။ဘာလို့လဲဟေ့ကြားဆွတော့တာဘာလို့လဲ။ကျွန်တော်ပြောလာတဲ့သူဘာသေးကိုမေးတော့ဥဖိုးထွန်းစရာဟေ့အလောင်းကတွေ့ပြီလား။ကြားနောက်ပါသွားပြီဆိုရရအသက်ရှင်ရပြန်တွေ့ဖို့မျောလင်းချက်မရှိဘူးလို့တွေးမိရနဲ့ကျွန်တော်အဲ့ဒီလိုမေးလိုက်တာပါ။မတွေ့သေးဘူးစရာ။ဘသူမှလည်းမလိုက်ရရနဲ့ဆရာရောက်ခေါ်ကြည့်ဆိုပြီးဥဆံပွားမှားလိုက်တယ်။ဟိုမှာသူတို့ဆရာကိုစောင့်နေကြပါတယ်။ကျွန်တော်တို့ကကြပြကရပဲမနှက်စာတခါတည်းစားလို့လက်ပံသားရွာဘက်ကိုထွက်ခဲ့ပါတယ်။ကိုရှင်ဝင်းကိုပါတပါးတည်းခေါ်ခဲ့ကြတယ်။အကြောင်းက
过水温也得地么开不？对吧？上半年，南来南北讲都要说的慢慢的，一张说的那条那条，变来过年了。过水温也真的，都买着为了日本大学校招，五三包牛肉，十万块钱一顿龙马都要的。但那他妈妈暴露，老闹嘛，来么啥也有啥意，五三包 CP 表的，给，你们明天嘛来养家。就将冷暖的表达不，只能老来下我先生呢。六月六月可能要拉过来，让你大人的感受不要来开始吧。别甭话，伢个那一边的在做老妈，哎呀妈几台，这叔叔呢那么不要冷傲辣椒，上出比你也暖哟。五婆同我出比三毛张，这样毛娃娃阿妈咯，家也都也暖哟，老外也看嘛咯，那都几天的一转，阿那多不要忙咯。家个只看那边该几段的路天长，无声不阿表白的。都罗说嘛罗，当起嘛各路地势的也多，哎我呀出比苏然的多是过少比。大家莫，哎奥地早晚该得苏然三农么三马无，两宝嘛对色的杂罗，对色一张真罗来开张的，张宝两一张真买老多阿米罗，张也好得苦对的，张也三马罗，西边包个里里的泥路，这咋也开的？对松路呢也不收到的太过重要吧嘞，张亚鹏收到一转弯段的收账机又来重要嘞，鹏收到的马肉咱们那边的干边的呀，路的也做了我们的那座肉，咋的讲刚刚困难嘛嘞，真的说啊，收账在没问题嘛，啊你那咋是路是伢路段边路长难咋嘞，不要嘛等那矛盾路，真的啊，谁送啊你问开吧嘞，该俺在老多米肉。刚把你呀阿贵马肉，猫口来呢，绿地要为他带我追嘞。阿那个比鸡肉，来狗马是这边外那阿包金那包个追瑞呀，这好咋路，是左边顶你吧嘞？哥哥，我哩阿面口咋黑？阿老我说变太阳，吴三伯阿表咋了？真弄阿好大嘞？不露嘞，乌嘞不？阿老我变太弄马肉红呀？咋我阿老说不露弄马肉？咋阿那妈妈咪是要啥耶？阿老变太表啥么的做咋用不？啊，那么没事，有所谓没伢子，别拉上嘛里边。俺那地产宝贝，上不了别伢嘛宝贝，别把我们拉上呀。把老们别伢嘛肉红边，大家屋里吧，真的把老婆靠上嘞。有三伯真的不要讲，人家牛长大嘞。上边人家刚上没下耶，咱们妹，俺都把钱都把猪把们拉喽。弟弟嘛都打一毛了吧嘞，给都也都包了没呀？真的哇，一毛都没事的，留牛肉。是有口比较先别的，咦，这家路让羡慕了呗？路都有当面不来家说一下他地段比过，那所以路为谁比先上了嘛？那比较南浦南沙西段了，路来没看到，对人对人俺也比了嘛过，没多说大地多了嘛，没多么难为呢，你嘛来么好不？是那不过，没陪老最远那地刚路的沙坑他来说的一撇过，没看啥子那内容，没么咋的么？那不要免费转啊！那啥区别嘛吧？俺让没么路老了，哎嘛哇！六月六月谁得比比？谁得个得转那边闹着？真弄不要哪场边呐？我少比他别把子呀！俺没有来真闹，真弄不要把没？多亏就在亚边呢，真弄啊！现在没那么些人，先表没挂家的嘛，那要太大的，连我都不信嘛嘛的。先表没那阿老哇，该那些老大围绕，俺你都没路表没？彭叔都话，不论管得管啥，都打老在问你做咯。咋个我为么多问你？而一天嘛为一年没录看门呀咯，连土伢个多多在在楼下干呀边嘛嘞。啥的那老马咯，真罗连土比比，阿边嘛咯，真罗罗呀。彭叔只怕个不比咯，在连马家也连古车呀，是不是子嘞？把车呀嘛没追哦。这彭叔多人嘛爱打罗地差呗，人家你一天怎样的啥咯？真的那个水温度啊，连不上八倍。家里也得帮忙啊，把刚过没收该比比钱，来个对打手的。别人咯，问你们为嘛会挨比？人你上咱妈婆，人你在罗马边那路，真的倒啥的？挨钱来么？为有收入，对比哦，人那阿们上药了，真的赚来白。特别没，路要没呀？娃子到最后阿婆说么？真的输给咋的？连不要要钱，等那先找你。人类真没有一点变没有，啊！第一场牺牲场来摆，没咋去嘛？你问路，啊！老板招商嘛？拉生啊也拉成了呀，毛毛娃娃包来。
လာရောက်မဝဝအောင်မှာတော့လူသေးလောင်းကြီးကိုတွေ့ရတာစိတ်ကမတတိစရာပါပဲ။ကျွန်တော်ကတော့လူသေးလောင်းရှေ့ထားပြီးတော့စောင့်ရခြင်းရဒီတစ်ချိန်ပထမဦးဆုံးပါပဲ။ရခင်ကတော့ကျွဲနွားအသေးကောင်လေးနဲ့ပဲစောင့်ခဲ့ပူတယ်။တောကလည်းပကတိတိတ်ဆိတ်နေပါတယ်။တောရဲ့တိတ်ဆိတ်ခြင်းကလူစိတ်ကိုပို့ပြီးတော့ခြောက်လန့်ပေးနေတယ်လို့ပါပဲ။ရှင်းနိုင်ကြကြလောက်မှာတော့ကိုင်းနဲ့မှအိတ်တဲ့ဇရက်တရားတကြီးကြီးစူညံစွာနဲ့ထောက်အော်တဲ့အတန်ကိုကြားတယ်။ကြားလာလို့လန့်အော်ရလည်းဖြစ်နိုင်တယ်။ကျွန်တော်ကတတိထားပြီးတော့အသားလေးနားဆွနေပါတယ်။ဇရက်အော်တဲ့နေရာနေရာထက်နီးလာပါတယ်။ကြားလည်းတဖြည်းဖြည်းနီးလာပြီလို့တွေ့တယ်။မကြားခင်မှာတော့အလောင်းရှိရာလေကွင်းအဆက်မှာတော့မဲကနေဝိလို့လှုပ်ရှားသွားတဲ့အရာတခုတွေ့တယ်။ဆက်တို့ကြီးတို့စားပင်ဝင်တယ်လို့အကြာကြီးမဆောင်ရဘဲနဲ့တခဏအတွင်းမှာပဲဝင်လာတာကကြားကတော့တောထဲမှာတောခွေရလွဲလို့ဘာမှကြောက်စရာမရှိပဲပိုးချနေတဲ့အကောင်ဖြစ်တာကြောင့်ဒီလိုရဲတင်းကျန်ဖြစ်မယ်လို့ထင်ပါတယ်။မကြခင်မှာတော့အလောင်းဘေးမှာစောင့်ကြောင်ရထိုင်နေတဲ့ကြားကြီးရဲ့မဲမဲတဒန်ကြီးတို့ရောမုံဝါဝါလာရအောင်မှာဝိုးတဝါတွေ့ရတယ်။ကျွန်တော်ကလက်ဆွဲတော့ဂျပန်ပြောင်းရွှေ့တဲ့နှက်ကိုအသာကျိတ်ပြီးရောမောင်းတင်လို့လက်နှိပ်တံမျိုးဖွင့်လိုက်တယ်။ဝုန်းကနေဟင်းလို့ကြားကြီးချက်ချင်းနောက်ကျွန်းပြစ်ပြရနဲ့ကိုင်းနဲ့မှပြန်ခုံဝင်သွားပါတယ်တစ်ချိန်တော့မရလိုက်ဘူးလာရောက်ရှိတော့မီးထိုးမခံချင်းလို့ကျွန်တော်အတွက်တယ်ကျွန်တော်တို့ကအသာဆက်ပြီးစောင့်နေကြားရုတ်တရက်ပြန်မလာတော့ဘူးဒါပေမဲ့ပတ်ပြီးတော့တဝုံဝုံဟုံးလို့နေပါတယ်တလင်းအရှာဟုံးလင်းအစားဆိုတဲ့ကြားနဲ့ပတ်သက်လို့ဝါရမုံစိုးကြီးတွေရဲ့ပြောတဲ့စကားတွေကယခုပို့ပြီးတော့လေးနက်လာတယ်ကြားကတော့အနာမှာအစာရှိရဆိုရင်ဟုံးတတ်တယ်ကြောင်နေကြွက်ရတယ်ဆိုရင်မန်ဖီပြီးတော့ဟိမ့်တက်ပါတယ်ဒီလိုသဘောပါပဲကြာတဝုံးဝုံးပတ်ပြီးတော့ဟုံးလို့နေပမဲ့အစာရှိအောင်နောက်ထပ်ဝမလာပါဘူးမစားပြီးတော့မနေဘူးလို့တွက်လို့ကျွန်တော်တို့ဇွဲရှိရှိဆက်ဆောင်နေတကောင်ကျော်နိုင်ပြန်နှစ်ချက်လောက်မှာတော့တခါပြောင်းဝင်လာပြန်ပါတယ်ဒါပေမဲ့ပထမကြိမ်ရအတိုင်းကျွန်တော်မီးဖုံးဝင်ချင်နောက်ကျောင်းပြန်လို့ကိုင်းနဲ့ပြန်ဝင်သွားပြန်ပါတယ်ကိုင်းနဲ့ရောက်တော့မပြတ်တမ်းမန်ဖီပြီးတော့ဟိမ့်နေတော့တယ်ဘယ်နဲ့လဲဆရာကိုရွှေဝင်းရတီးတူးမိတယ်မီးထိုးပြီးတော့အပြစ်ခံရဖို့တဲ့အကောင်နေမှာဗျအဲ့ဒါကြောင့်မီးမခံတာစစွားကျွန်တော်လည်းလာရောက်ရှိရဆိုတော့မီးမခံတာလို့တွက်လိုက်တာနောက်တခါထပ်ဝင်လာတယ်ဆိုရင်မဲမဲတို့သာကြေရောင်နဲ့ဖမ်းပြီးတော့ပြစ်လိုက်စမ်းပါဆရာရဲ့ကျွန်တော်ကောင်းအောင်ရန်နေမလုံနဲ့ချက်ကောင်းမထိဘူးဆိုရင်စွပေးတယ်လို့ဖြစ်ပြီးပိုဆိုးလိမ့်မယ်ဗျအဲ့လို့ဆိုဘယ်နဲ့လုံမလဲဟုံးနေဟိနေလိုက်တာဆရာရဲ့ကျွန်တော်တို့လင့်ဘွားပြန်စင်းဖို့တော့ခက်ခက်ခက်ပဲစောင့်ကြည့်ပါအောင်ဗျာအချိန်နေရပေါ့ဒီလိုနဲ့မိုးကြဲကြဲလင်းသွားတယ်နောက်ထပ်မဝင်လာတော့ဘူးမိုးလင်းမှသာအဟုံးရက်သွားတယ်ကျွန်တော်နဲ့ဦးဆန်ပွားတို့အချိန်အဆက်လွဲခဲ့ပါပြီကျွန်တော်သေချာပေါ့ပြစ်ရမယ်လို့ထင်ပြီးတနက်တန်တစ်ချက်နှစ်ချက်နဲ့မလိုက်နဲ့သုံးချက်အထက်ကြတော့မှလူစုလူဝေးနဲ့လိုက်ခဲ့ကြလို့မှာခဲ့ပါတယ်ရွာတမန်လိုက်တောင်ဝေးတော့တနက်တန်ရွာကောင်းကောင်းကြတယ်သူတို့တညာလုံးမအိပ်ပဲနဲ့တနက်တန်နားဆွမယ်အခုကတော့မပြစ်ရပဲနဲ့တနတ်တန်နဲ့မကြားရတနတ်တန်မကြားရတော့မိတို့မိဖို့လောက်ရမလဲလို့ကျွန်တော်မမထားခဲ့မိဘူးသူတို့မတော်တဆများဇုံးရွပြီးတော့လိုက်လာခဲ့မယ်ဆိုရင်တော့တညလုံးအစာမစားရပဲနဲ့ဒေါသဖြစ်နေတဲ့ကြားနေရတော့လမ်းမှာတွေ့ရတော့မှကျွန်တော်ကတော့စိတ်ပူလာပါတယ်လမ်းပေါ်ကဆင်းလိုက်တယ်တနတ်မောင်းတင်ပြီးတော့ကိုရွှေဝင်းနဲ့ဘေးကျန်ကဲလို့တတိမပြတ်ထားဖို့ပြန်ဆုတ်ခဲ့ကြတယ်ဒီနေ့အတိုင်းလမ်းတဝက်ကြကြုံမှာတော့ရွာတက်လာတဲ့ဥစံပေါ်လူစုနဲ့တွေ့ရဘယ်နဲ့လဲစရာတနတ်တန်လည်းမကြားရနဲ့ကျွန်တော်တို့ဖြစ်စိတ်ပူပြီးတော့လိုက်လာတာကျွန်တော်အကြောင်းဆုံးပြောပြတယ်ဒါဖြင့်ဘယ်နဲ့လုံမလဲစရာကျွန်တော်ကဆက်ပြီးတော့စဉ်းစားတယ်စာမီမှာတော့ရေစုံမြေစုံလိုက်ကြရတော့မှာပေါ့အလောင်းကြီးကိုလည်းဒီတိုင်းဆက်ထားလို့မဖြစ်တော့ဘူးနှွေဦးပေါ့အပူရှင်ကပြင်းလာပြီဆိုရင်တော့ကြိုင်အနက်ငါထွက်တော့မှာပြီးရင်တော့ကြာညတညလုံးအစာနာမှရှိပြီးတော့မစားရတော့ယနေ့ဆိုရင်ညအချိန်ကြီးစောင့်မှာမဟုတ်ဘူးလူပြက်ပြီးဆိုတာနဲ့ထွက်စားမယ်။ဒါနဲ့တောမောင်းပြက်ဖို့ကိုတော့ဆုံးဖြတ်လိုက်တယ်။တောမောင်းနေဆိုရင်တော့အန်နီကင်းအောင်လို့လူကြီးထက်ခွေးအုံနဲ့မောင်းဖို့ကျွန်တော်စဉ်းစားတယ်။ခွေးရကြားနေရရင်တော့ဖင်တရွတ်ဆွဲပြီးတော့ခါကျိုးနေတက်တယ်လို့ဆိုရိုးရှိပါတယ်။ရိုးရိုးခွေးရတော့ဟုတ်တယ်။ဒါပေမဲ့အမဲလိုက်ခွေးတွေကြားကြားအောင်တော့မကြောက်ဘူး။ခွေးအုပ်ကောင်းတဲ့အပြင်လူတွေရပါနောက်ကအတူတူပါတယ်ဆိုတော့ကြားရောပါရောမရှောင်အတင်းဝင်ကြိုက်တတ်တယ်။ကျွန်တော်ကတော့ကျုံကုန်းရွာရဲ့ဖုံးကြီးကြောင့်ခွေးဥကိုသွားတတိရတယ်ခွေးကောင်ရ20နီးပါးပါပဲအဲ့ဒီခွေးတွေကတောလိုက်ဆွမ်းတဲ့ခွေးတွေတခါတော့ကဖုံးကြီးမရှိတော့ရွာကလှမ်းမို့ဆိုတဆုရွာသားတွေခေါ်ပြီးတော့ကျောင်းကခွေးဥနဲ့တော်ရဲဝတ်လိုက်ဖို့တယ်ကြားနဲ့တွေ့တော့
会有绿化的来进来的，咱个这边没这边，绿化这边有两年土墙，我加入亏了呀，两个不要，老上看到当做嘞，咱有啥给买？第一张我来进到地皮吧呗，大家进的话，一毛的一差六月的要过了，总共碰一张落来的，在那里掉了过了，亏了一张，六八块钱不呢？碰见阿妹，真的话落来的路，阿就将表表我，少谈也骂来白。真的话，阿老师也将阿碰手做边路，你应骂哪嘞？阿毛路边我少呢，真来老杂咯，阿毛路边老白。都说呢阿就话咯，亏损阿讲白。在那里有咯，别跟阿路都说什么差给人路表白。真的话，碰手做这拍台舞，多别自由，急忙来的潘飞子这边我追嘞。光是话咯。路条刚刚拆来那边，那边阿里边那些做来面买，真的话木兰尼阿边那边哟，多买买路肉咯，来人来算尼阿里嘛，差别来的。边那拍干的拍边哟，米修路亏有阿里阿对面，路阿那个拍完路来开买，假如他旁边是有边那路，光生活进来的，真的话身边边边阿里这边的，这些这哈哈的完美恶咯，路在你这皮皮呢，该多米多阿得呢。魁瑞亚的阿爱，奥尼扎的阿丹尼苏念多嘞，彭苏的佩西亚米库瑞亚雷雷呢，真鲁拉巴嘞，真的话，特地查比罗拿算呢。刚被阿皮阿瑞亚的爷爷鲁拉让追路，但那个毛贼托比罗没接单子耶，没咋个马罗，连乖乖不阿个呢包拿嘞，开当老师也加工就天上追下嘞，咋子呀？因此瑞莎亚为穿了别人那着，真来真来的。刚过了西北边，阿勒嘛，真的话，阿们也是你阿对，这边爹爹咪咪呀呀，钱都阿得昂不哟，可老古算你差来白。张一叔来等那等手拿张一呀，阿有左边亏咋多嘞？这可嘛让我奥来难么？这车铺阿路阿这边么古，各地所的路挺蛮多了吧？这边爹爹呀跑到没做人渣，这可嘛么奥难么？张一呀，阿们爹爷爷是你对不没？其实那地阿路我们路上难孬不？真话，阿爸母阿先不要你个咯，阿爸哥的车车不要别来的。再一提到咯，马路人呢亏的完了嘞。真话，再有如果别人不要听个嘞，我普通人两个人碰手多人麻烦的，总来咋办嘞？如果要多，再有地产几家嘞？再一个，整体几平米，看完的阿米一提啊，市场怎么样是吧嘞？下边来只拍个对你也老重要嘞，阿爷手机来着。小边那边有嘛？各路的人，开路的人重要嘞。真龙话，平时一月平路真的真龙话，不比我硬吧嘞。那龙标芝麻一月两毛，长龙子一月两毛，煮米也特别不得。芝麻呢，来自路口嘞，那个特特的，开一月别不吧嘞。这刚好这边，等那跑腿阿么是伢子，阿大我大跑腿不要，肉嘛干的呀吧。地那地等伢子么，下边那么等么算平路。周公你们盼来诺然呢？因为这里生的不够累难见漂白的。是跟老板的呀？周人落台最难的么？咋跟他表得讲？他哭了起来，咋了起来？么地也不露，是哭嘛？说他叫个表了吧？某家那个说他某手包上周来诺然，周明正人的估计咋的耶？咋不样的说啦？让你什么多咋包？地咋都不得搞没你嘛不好？无声不表的，哎呀！咋呢？是不老的早些搞的嘞？屋里边个人对呀，贝贝哩，找的也不，只搞俺那么表弟跟他。看伢儿说，找他找那路人的对的上人，地铁不熟嘛？没买面啊，先老找嘛呀。那不要住米路的那苗说，俺们在俺爹伢哎，老大们对咱那边咋咯？先俺们看那路那个松树搬出边，人那的钱收不得多，没收的真老追不来一边。那不要住米是哪里？人头几吨落下来，没几下步，边头部没来路，地单塌了。再来看再说，隔壁阿伟说个，等这家还比不来的看再说，阿上么等于上根出大力哟。那比如人那隔壁个，阿等于上么是拆的楼下咯，阿龙总拆没必要不得看，不可能隔壁要算么他没有上根路，你有走大来是来来谁的人？那这只可再说，住米长人啊，把老高的路说完没？某人的那一段的水手边哪位呢？大将人送边后说边，人特地托不要等那个，这可是么正常呀嘞？米线将么六六八块肉，周刚一下话了嘞，苗苗被对账不了苗，
Now be your do means not a chap jabby yaw. Now that it's a tap jabu. Lera mamho da. Shante gabas sound zito. Bow da dwe. Tarip jalo adi ye. Below bim yamare is or emosurama. The center the chaka terminala. Tap the nalo. Matana mule. The gajan do net dijare type with arrow. Determine a chains or a below some jabby na the lay. Dads out do means or a lip jacob of the noble. A two the piarobia do me not the namune. Some of them meet our Ule Ballet and the Lord of Mosorio, the deep be bound ya. Genoa, a congo yard at Taino, Mimi did the mia, don't wood the mia, Usan Bow, Shan Lamp, Yopia like Barori. Braid the mia shame, a good braid the mia garo, Sayas Yas, Yaman learned to eat that tie, Dan and Mososore, which rose Selango, Densa big up your parishi. Selabido, Sayas Ya, Mahu young lap ya, Juma, she eat that tie, now let's answer it, which rule go let Densa beats and muddy, eh? Gonzawa Jimshiro was over me, the long the dazi totabari. The long say long ago, see be your kintabi a boaniro, need that to do pong like done at the after dobby. Did the dahlia, neza the dahli, loop your lady. Tell who bugger, but go your mashiaga. Tell the gum your nay, tell your deeper gang up, pum your nelly. Tell the gum your nea, the dozi pandi tabio. Pum your nea, the gwensore, pia can be tabari. Biro. Lovesa kinds at the Maria secret, Pia Zanzia lips and at the domuma, three shans oane, who near kin, tinia tankine. Dule juma zioro, me dinny tie, ziba yarababe. Dizema lawa lao soya me. Gonzao shia, down za moye mashirolo, a team and lao beshirore. Down za town de shamaro. Saint to a sambao dia, the down the damaga. Saint to a ladamia. See ye, San Yerima, Gonzao te ve sizare. Sita lare, say ye, say ye, riaro, susambi a kama, a timmy, ye see down lips and labare. Canana, Taiwan, she ye, tell you niari si maro. Cassan lo she ye, she and she bari. She ria imyare, dancene. Muya ne biro, down down town die, pony a lane like that. A my day at two twin it, yo yo no no, tala ramobuni. She wish she listens a mavi. Shuma di dog on it, canago a dancing aloa. The benzi, the bengi rib zin and lo bong yaw day. Iyama zon benzi de beng yi da mam ho, shemen ni lo, Iyama the benzi de beng so en o, shi se ka lan lang lang tam la ba we. The benzi ye mien ma mien mwa ne, a mien mwa li ria, wang a bian lao ti mi ji ye, gong shu go wun lo, mo yi sa di u, miu cha lang doa ta ra. Benzi a shuet shu ran ne, a pu ngon ti a mien ka, shi da di u ro, transforma ga le sin lo de lo lo ni ra. Sound it, New York bees on and all, a Mirgajiria, two trot the loop, yammy, Saint Trapiro, Saint Sam Salaraba. Ton Oaro, meet the pope the mass over me, Santa the loo sale per day. Dread all loo jada can't a day, Sabi one the nationally. I'll do one no mass on and all, Shuma Boshan the Navy. Boys as young, we lay yabby. Go right the Amishu 98, Boys are a doozy a cock or cock a lilo. We shan't dish in a maduway long as she had young mune. The dawa nibi don't thou de rumala, to a matadibu. Homa meet with the ma, a sign near la janibili. Now dino, go sit down and near Mumajavene near old Melo, sitting as a caria, we be melua, go to all nani la bure. Bure dua, then near la genibi a biocaya lua. Lua geni like, Dore down a geni mune locayabo, tenecuro, we don't thou la luai. Aring we uro, then near the ma, topi tare. Don't down la, go down Doris Surao, lay down quill out Toby Yabo. Garden gong lo, Gwen then be a camaro, the down quill out, and yet to down lobby she yaba. Darama amukim a bit, Jemma yell a down on me gowny oma. But go you mazura, Ben lay pianzi to Kubabe. Ben lazura, she pianze ebo. Shumazura the doy, the dore mama, a beauty the doy. Ben lay of me be your at the moon down pure jail dory. A town at the moon went down pure dure, Ben lay yet and yet a dream. The same other low, Shuma go meet and look inside to raise a rally, Shuma yet and yet second year, at the song show yard to raise a raw, June Tibabe. Torn a poyaro, Men lane, Ben you town down mave, it's his hour song today. Bear down door, bear town pass you with Dada, Horonga little rain in Yarabo. Bingro meet with his cigar, sorry, boys are at the door, Bingro dam yam yane. The boy da joya temabilo, Bemala lopia male.
边个罗快打西瓜皮，口来都是大嘛，吃茶来不要，木来么子便宜阿为呢？哥们，你炒肉的都是往哪位说咯？洛阳、九阳嘛都阿不要，啥比可玩嘞？周二肉米堆的妈呀，米堆一桌，天公真呀不？西瓜皮，口来乱炒说的都是需要钱个的，都是六百来的不干的，是贵呀上不得。雷战段落片一身体一张来段的，那个本事龙子瑞弱，高登高是瓦巴的。来来不本的，吃地刚单杀的，乱场西阿牛那种的，都是送片给阿妹。不过听到嘛，那个阿妹阿婆，吃一样阿龙的，人人都不会不晓得的。俺我想搞哪路，熊猫不往下看三遍，一车子都会背。再说的呢，男人买特别皮皮，狗们的特别皮皮，这里等了没皮皮，那片的让我们照顾。俺那三座带上女儿，让我们等了没八步，我不答应瑞瑞呢，看看看看皮样少的。人女五十块，人女五十多步，五十三步，五十十一步，五十个右手，五十四的，我女五十脑瘤不来拆，五十步三五，背五二十步，五十三，小马阿那娃，五十五六年呢，来呀咪阿哥考出来的，从我们队的妈呀。都是我读书吧的，特别没来这周一，谁等不空 ，blessed zone， 帮你们爸妈，我两口不要嘛，我是我爸，啥都凭二笔写入到那吧。没吹工的，没吹单词啊，为中午啊，我偷来的，我等到偷不要谁看为，乱进的了，谁点的马进，帮米多行车为，我怕怕死为呢，我的当娃，有来嘛为，怕跟你说的路够麻烦不？那时候为我怎么话咯？A 空，我也空 A， 我帮问 A 几人，阿内从阿龙李阳为他，这龙我抽写着，好说的东山阿只，东山阿只等为翁，得当李阳供养欧吗？都没妈咪伊呢，都没多少吹破，我一操场老家，三问你不如面来办嘛嘞？没生下了，没有你妈咪那个包，都阿来张某只有来你们，他们吃表不要最美包，到中午对比都包没咋不？张伯虽然我偏薄弱，比如早夜得瑞生的，得靠这样张伯在这深夜得讲那个动力高。第二年的早年嘛咯，路里来不路嘛没路啥得走，没走路来多到你啊，别问你么啦。你也没别呢，今天西瓜要扣来的多，没长路没拉不哈。在多长呐，免得咱们背着。错啊，没爱我咯，早不应的选别的，没要那看书这边。从二十年的人，没一毛地少，把楼慢慢楼压背呢，为东里当配个呢，楼上来扎地楼背是的。江口来着两位做没有？三十四十呢，都是提升来的楼呗，谁也楼不要嘛，得看先呐。没退等呀，我头背来不要，背时搞没事，让我不要来着，过初二不会么早。第三那个不会啥工作的也我配备嘞，而且人那点的楼呗，我头背的。刚才没对包罗张二哥这一里呀，张某推走那样子的，刚看那老的马哥超社会家的，没对这一张二哥得是要做，这一个正要理解这老面那位，刚那当高妹妹，我都吃面不面被不啦？俺让讲嘞，没对背上乌冬里些老干肉多半的也包，这老宝贝，没对跑不要上那堆嘞，这厂做哪样宝贝？我也来累，老累包，表现来刚说了。面对跑步要上的队员也不够有毛咯，不然当兵子包拿的路过就啥子嘞？从二舅妈抱着去吧呗，查个路没样都没嘛，没一生下来扒拉嘞，刚来么包的路，阿婆的阿姑那位温习室内老安东格里亚瑞内，谁考虑带拉给咋嘞？从二舅只有叫我一个来，但没留人款摆不下来，没一样咯，上来为啥透过算路？这路呢，如马之宝没得看呀！从我那年一冬也只看微微，白管那白长白长嘛咯，天公正包的来是让得几笔药嘛，半有仓的表水来的，如马宝嘛咯，半有仓是让生意包，得靠的嘛的嘛，半有仓嘛为是看仓的生意，得靠的嘛的米堆的嘛的地耶，得走路耶，得水干了嘛子呢，为人的呀，米堆跑路不来不来。对于那个干的时候，回你的时候呢，干些的呀，就是要别的不难嘛咯。谁在你那卡拉 OK 用你，谁在你手上真落背哩？谁要不着，唱些你的呀耶？
Sai shi kari alwe shan nai ni niya ye lura jao, ka la mi tin piyo ma sai sa jare. Shao piyo niya ma we tin oru liya, aina se lao cha ta bi ba bi, se yu pao aina se ya ro, la phun ya me. Pwee sa ma ee ten si tuen lu miya te u, ta ee niya ne, cha pwee sa miya ten u rang lai jare. Miya ten u cha pwee sa ya, mui cho piyo thong ma pi bu. Lue ee ten long ne cha mo cha piyo, pwee sa gong te ma ti ya lu, khu yao ne ee sha ten lao kwe re. Midway po the Mario, we be a bizoino, cumionetum shiuli. Toa, Dino yana libia dane, pues I metiamia ura letro canyara be mobula. The cushiara, midway to ape sepo, belau a jinza de lazura, drumia gizabe. I look the yarisoye, the ego belau ya ma jauna melo, tolo do durubuaduri, some piapio, seco namele. Aro, pues I ya belau si ne bout de lo presented to con. သမလိုက်တာနဲ့သူတို့ကောင်းထိုးပြီးတော့ပေးလိုက်တယ်လို့ပဲရှုမပေါ်မှာတော့စိတ်နဲ့စကားနဲ့တားမိသွေးဖုတ်စားတယ်ဝါရင်တပါရဲ့လူတွေကိုမိကြည့်ဘူးတယ်သူတို့လည်းမိသွေးဖုတ်ပြီးတော့ရောင်းစားလာတာကတက်တန်နေနဲ့တွတ်မယ်ဆိုရင်တော့ထောင်းတောင်းတော့ဘဲကရောမလဲဖြုံးတိခဲ့ပြီးပြီပေါ့အခုရက်ထိတအိပ်ပလောက်ရင်းကြလဲဆိုတာမသိဘူးတွေးလည်းမတွေးမိဘူးတွေးမိလို့တွေ့ချက်ကြည့်ရောလည်းအဖြေထွက်အောင်မှ
သိမ်းဖြစ်ခဲ့ပါတယ်။သူတို့ဘဝတူရယ်မကြည့်ပါတာဒါကြောင့်ပဲလို့ထုံအတွင်းနေချေတယ်။ထင်းရှာဖိုးဝဲဆိုင်ထင်းဖြတ်ဖိုးစင်မီးရှို့မီးသွေးဖြစ်တော့မီးတက်ပြီးတော့အပူနဲ့နှက်ဖိုးဖော်ပြီးတော့အိတ်တော့အိတ်ချုပ်အပြောလွယ်တဲ့လောက်တကယ်ကိုလက်ဝင်ပြီးတော့ပယ်မန်းတဲ့အလုပ်အပူချိန်ပြင်းပြင်းကလည်းရှင်ပန်းတဲ့မျက်နှာကိုဟတ်သိမ်းတကူလုံးဝလည်းမီးသွေးထက်မဲတူအောင်ပေးကြတဲ့မိခရဲ့ကြီးကိုကာမီရာတို့တနင်းနာတို့တရွင်မောင်းပြန်လက်ရိုက်လို့လက်ကျိုးတာတော့မပါသေးဘူးပြီးခဲ့နှစ်ကဆိုရင်တော့ကားချိန်ကုန်အလုပ်လဲသိမ်းရောတပြားမှလက်ထဲမကြံခဲ့ဘူးမိုးဥကြလို့မိုးလဲပြန်ပြန်ရွာရောငပြားထလို့ငွေ6,000လောက်ကျွေးတင်သွားခဲ့ရမှလားဒင်းနဲ့ကားသိမ်းချိန်စည်ရင်ချုပ်လို့မီးသွေးတအိတ်ထုတ်လုံးစရရဲ့ကြားတဲ့ငွေနဲ့အရှုံးမြတ်သိရတဲ့ဆိုရင်တော့ရှိနေအတွင်းအဖြစ်ပေါ်ပြီမလားဒီလိုသိမှာတော့ထုံအောင်ရှိနေအတွင်းဆုံးဖြတ်တက်မှာပဲလေတောင်ပေါ်ကိုအတက်ဆင်းလောက်လာတဲ့မိထွေသိန်းယောက်ျားသိန်းထုံးဝင်သူ့မိန်းမငွေဩစာနဲ့တနေ့တခြားဆက်ဆံရင်မောက်မာလာတာလူပြောကလည်းများလာတယ်ထုံအောင်ကလည်းတီးခံရပါမှများပြီဆိုတော့သိန်းထုံးဝင်ရေချုံးရနဲ့ရေစိမ့်လိုက်ပြီးတော့ပစိုးနဲ့ယူထားတဲ့ငွေစရင်တွက်ချက်ခိုင်းတာကိုလုပ်တယ်ဒီမှာထုံအောင်ရန်ကုန်ကငါးဖောက်တရားမြောက်တကောင်လိုချင်တာတဲ့မြောက်တကောင်လက်ဆောင်ဖြစ်ပေးရမယ်မင်းလူတွေနဲ့မြောက်ရှင်တကောင်လာရှာပေးပါအောင်ကွာကျောတို့လူတိုင်းစိတ်ညစ်သွားတယ်ဘကိုးရုံးမပေါ်တဲ့မိသွေးဖုတ်စားတာ၅နှစ်ရှိပြီမြောက်သားလည်းမစားဘူးမြောက်ကိုလည်းမဖမ်းဘူးမြောက်သားစားမြောက်မျက်နှာကြည့်တော့မြောက်ချီမြောက်လက်တို့ဆိုတာလူနဲ့မြောက်ကိုခွဲခြားပေးလိုက်တဲ့စိုးရိုးစကားတွေမလားချားကြောင်ဝင်ပြောတယ်လို့လူဝမြောက်ကစဉ်သက်လာတယ်တဲ့မြောက်သားစာလူသားစာနဲ့အတူတူများမဖြစ်ဘူးလားချားတာဝင်ကြီးတကယ်ပဲအမှန်ပြောခဲ့တာလားလူရုံနောက်ပြောင်ပြောခဲ့တာလားသူ့ဒေသနာပြုပြီးတော့ပြောခဲ့တယ်ဆိုရင်တော့လူနဲ့တူတဲ့မြောက်ကိုတော့လက်ဖျားနေတော့တူမကောင်းဘူးနော်ထုံးများတို့ထင်းရှာရဲ့နဲ့တောတုံးရဲ့တခါတရံမြောက်တကောင်စနှကောင်စတော့တွေ့ဘူးပါရဲ့ဒါလည်းလက်တပြတ်ပဲလေဝါတဘော့တောမှာတော့မြောက်တည်များတယ်ဝါတဘော့အနောက်ချမ်းတောင်ဆောင်တွေမှာဆိုရင်တပ်ပင်ကြီးတွေပေါ်ပြီးတပင်နဲ့တပင်တိဆက်ရှက်နယ်နေုံမကနယ်တန်းနေရာလေအမဲဘုတ်ရဲ့ရှုပ်ထွေးနေတဲ့ချင်းမြင့်နေလိုပါပဲရာသမားကြီးဥယျာဉ်ဆိုင်ရတော့မြောက်တွန်းစီကိုလိုက်ပို့မယ်တဲ့ဝါတပုတ်တော်ထွန်းအော်ရုံနဲ့တမိုင်ခွဲလောက်ပဲဝေးတယ်လို့ဆိုတော့လက်တကန်းပဲဝေးတယ်လို့ဆိုရမယ်နွေရသည်ဆိုတော့လူသွားလန်းလေးတွေရာမရှိသေးတောအောင်ကြီးခြုံတော်နွမ်းချောင်းလို့သွားတာလာတာရှိရဲ့အနေအထားခတ်တာကျော်လို့လူသတိုက်ကရမုတ်စုံမပါဘူးမြောက်ကိုဘလို့လို့အရှင်ဖမ်းပြရမလဲကြော့ကွင်းတို့ထောင်ကိုင်းတို့နဲ့ထောင်မသားလေးမြောက်ကအရှင်ဖမ်းလို့ရမှာတိန်ထုံးဝရဲ့ဆက်ဆံရေးမောက်မမှုတွေကြောင့်မြောက်လက်ဆောင်မပေးခြင်းပဲမိတ်သူ့မိမမိထွေးသိမ့်မျက်နှာကိုထောင်းတို့ထောက်ရမယ်မိထွေးသိမ့်ရအမျက်ကြီးစားတယ်လို့ဆိုမမိတ်လူမွေးကြတော့ကောင်းနေတောင်ဝတ်တက်တယ်ဆိုရင်မိသွေးသမားရဲ့အတွက်စားစရာမဟုတ်ပဲတရေစားနဲ့လေးဘေးထည်ပေါင်းပြီးရင်ဆွေတာရီစသဖြင့်ဝယ်လာပေးပြီးလက်ဆောင်ပေးတယ်မိသွေးဖော်ရီကတစ်ဖက်ထောအမိမမိအေးစိန်ဖြားနေရတဲ့ဖက်နဲ့ထောအရဲ့တန်ချောင်းဝါတပုံမှာမြောက်ရှာထွက်လာခဲ့ရပါတယ်ဖိုးဆောင်ဖို့အတွက်တန်ဝင်းကိုထားခဲ့ရတယ်မိသည်ဖုံးဆိုတာအလုံးပိတ်နေလောင်းဖုံနဲ့ဖုတ်ကြတာဖိုးမပေါက်ဖို့အတွက်အမြဲတမ်းစောင့်ကြည့်ဖို့လိုတာပေါ့
ဖိုးပေါလို့လေးတလက်ချမ်းဝင်ပြီဆိုရင်တော့မီးသွေးခဲမဖြစ်ပဲနဲ့ပြားပဲဖြစ်ပြီမှတ်အလုံးပိတ်ဖို့မှာတော့အတွင်းမရအပတရာလောင်လို့မရဘူးဖွဲမိလို့ငုတ်လောင်ရတာလေပေါကြီးကြီးတာပေါက်ထွက်သွားပြီဆိုရင်တော့အတွင်းမရအပြေကန်ထွက်လို့ဝုံနိုင်ကျဲလောင်မလေးရောမြောက်ရလို့ပတ်စံမရမီးသွေးထွက်မှာပတ်စံရမှာလေပြီးတော့လူရဲ့ကျမ်းမာရေးရိုးမရာတီတန်ချက်အလုတ်ပွင့်ပန်မှုအပူချိန်ဟတ်မှုတွေတန်ချက်တွေနဲ့ဖျားနာသွားပြီဆိုရင်တော့အလုတ်ကဆက်မလုပ်နိုင်ပြန်ဘူးတချို့ဆိုရင်ဖျားနာနေပဲမယ်ကျွေးရလည်းမကြေးစောင်းဝတ်နေရကလည်းခက်တယ်ဆိုတော့ဖျားနေရကြရဆက်ပြီးလုပ်ရတယ်ရိုးမပေါ်မှာပဲတည်ဆုံးသွားရတယ်သူတွေလည်းရှိပူပါတယ်တခါတလေတော့ဖိုးအောင်နေနေပေးမှာလူရိုးကောင်းခွန်တို့လူရိုးအတူစားတွေတွေ့ရဆိုရင်တော့မီးသွေးဖုတ်သမားတွေရဲ့နှိကုံပြတင်ကြီးတာတွေပဲပေါ့ဒီကနေ့ကတော့မြောက်မရအောင်ဆိုရင်ရိုးမတနည်းအားမှာတညာညာအိတ်ကြရတော့မယ်မြောက်ကိုသူကိုယ်တိုင်ဖမ်းမိဖို့မစွမ်းမှုဆိုတာကိုသိချတဲ့အတွက်သူနဲ့အတူပါလာတဲ့တန်ချောင်းကလည်းမကျွမ်းကျင်မှန်ထုံအောင်သိလက်ပါတယ်ဝါသဘောစုတရားကရင်ရာသမားကြီးဖားစောသိန်းစီကိုတော့အကူကြီးတောင်းလို့ငွေ300လောက်ပေးခဲ့ဖို့မီးအေးစိန်စီကနေအိယာထရနေအော်ပြီးတော့မလိုက်သေးတယ်သူမရဲ့အဖျားရှင်ကသူမကိုလူးလိမ့်နေအောင်ခံစားနေရတဲ့ကြားရရပွဲစားစီမြောက်လက်ဆောင်မပို့နိုင်မအောင်လဲဒုက္ခခံမိပူနေသေးရဲ့ထုံးအောင်ကတော့မိအိစိန်ငှက်ဖျားရောဂါနဲ့အိယာထဲမှာထာဝရပက်လက်လဲသွားမှလဲဆိုတယ်သူတို့ကမြောက်တေကိုဖမ်းရောက်စားရမို့ဆိုမှမဟုတ်တာမိသွေးဖုတ်စားတဲ့လူကမြောက်တကောင်တော်ရအောင်မဖမ်းနိုင်ဘူးလို့ဘသူကကြည့်ရဲ့စကားဆိုမှလဲအပြစ်ဆိုတော့ကောပါဖြစ်လဲမြောက်မရတော့ကောပါဖြစ်တော့မြောက်လက်ဆောင်မပေးနိုင်လို့မီးသွေးဖို့ကြိုတင်ဝင်နောက်တက်ထုတ်မပေးလဲပါရေးလေဘဝဝမ်းကြောင်းတဲ့အလုပ်ဆိုတာတခုမဟုတ်တခုအဆင်ပြေမှာပဲလို့ထုံအောင်ထစ်ထစ်ငုံငုံတွေးမိလိုက်ပါတယ်မီးအေးစင်အတွက်ကတော့ဓာတ်နဲ့လက်စီးနှစ်ထုံနဲ့နံပါတ်3စီးပြဆေးပြထားခဲ့ပေမဲ့ထုံအောင်စိတ်မချဘူးမနက်စာတော့နေနှချက်တီကျော်မှာပဲဖာစိုသိန်းတဲရောက်မှစားဖြစ်တယ်ထုံအောင်မစားကြင်ဆုံးကမြောက်သားလေဖာစိုသိန်းကထုံအောင်နဲ့တန်ချောင်းတော့မြောက်သားဟင်းနဲ့ကျွေးတယ်မြောက်သားတော့ခရမ်းကျင်သည်မြုပ်သီးစိမ်ပွားတောင်နဲ့စီနေနေရှည်များများချက်ထားလို့ညီစွစွအနှံ့တော်မရှိပါဘူးဒါပေမဲ့မြောက်သားဆိုတာနဲ့မြောက်မျက်နှာပြေးမြင်မြုံမကမြောက်လက်ဆောင်တောင်နဲ့မိသွေးပွဲစားတိမ်ထွန်းဝင်းရဲ့မျက်နှာဝါမြင်ပြီးမြောက်သားဟင်းကိုရွှန်ရှာသွားတယ်ဒါပေမဲ့သမီးမစားခင်မှာတော့ချက်အရက်တစ်ပိုင်းလောက်တောက်ထားမိရဲ့ဆိုတော့ဂျွန်အော်ကမြောက်သားဟင်းကိုစားဖြစ်သွားတယ်ဖာစောတဲ့ရဲ့ခြေထောက်ငေါ့ဆူထားလို့လက်မလျှောက်နိုင်ဘူးရုံးမပေါ်မှာဝက်ဖန်းတဲ့သူတွေကကျန်တူညောက်ထောင်ကျင်းဝါကိုရောဝက်ကပပဖုံးလို့မြေဖို့ထိုင်နေနဲ့ထောင်နေဖာစောသိမ့်မှုမှုနဲ့မြို့ဝအပြန်တောတိုးအလာမှာတော့ညောက်ဆောက်တဲ့အထေခြေတစ်ဖက်ကျွန်ကျပြီးတဲ့နောက်တန်ရခက်ပြင်းပြင်းရခဲ့ရဆိုတော့ဒွန်စိတ်သက်သာသွားတယ်ဒါနဲ့ဖာစောသိမ့်ရဲ့သူရသမားလေးစောစင်ပြားကိုစောင်းရင်းနှစ်ညကြီးကြာသွားတယ်စောစင်ပြားကတော့တောင်ကူမြို့သွားလို့ဘလန့်ဝိုင်တီဗီနဲ့ဘက်ထရီအိုးတွေသွားပြီးဝယ်တဲ့သုံးညမြောက်တော့ဖားစောသိန်းရမြောက်ထောင်ဒီနဲ့ကွင်းရှောထောင်ချောက်ကိုလှုပ်တဲ့နေကိုတင်ပေးပါတယ်မခက်ပါဘူးလွယ်တယ်လို့တော့လည်းမဟုတ်ပါဘူးထောင်ချောက်လှုပ်တဲ့ယုံနဲ့မြောက်တကောင်ရဖို့မလွယ်ဘူးလေမြောက်တရဲ့ဒင်းလေးစရိုက်ကိုလည်းအကဲခတ်တက်ရအောင်မှာပေါ့မြောက်တေအားလုံးလူလူကလူလူရဲ့ထောင်ချောက်ကိုတိနေပြီလူလက်တဲ့အချိန်မိပြီဆိုရင်တော့ကွင်းမိရဲ့အချိန်ကျိုးကိုတော့ဝိုင်းပြီးတော့ကိုက်ဖြတ်တတ်တယ်လွတ်ရကျိုးရပြေးနိုင်ပြီပေါ့ဘာပဲဖြစ်ဖြစ်တော်တို့စူးစမ်းပြီးတော့သွားထောင်နေဆိုတာလည်းမရအောင်မြောက်တရားတော်တော်ကိုများများဆဆတွေ့ရပါတယ်တော်စိတ်ကမရှိတော့ဘူးဖိုတရားထွက်လာပါတယ်6ရက်ရှိပြီနောက်တမီးသွေးဖို့40လောက်တည်နိုင်တဲ့အချိန်ဖြစ်ပြီးဝင်ငွေကျပ်9000လောက်ဆုံးရှုံးခဲ့ရပါတယ်မြောက်ထောင်ကြောင်းလုပ်ပြီးတော့ခပ်ဝွေရတော်ရဲသွားချင်းကိုက်ခံလို့ငင်ကုန်နေရတာဝတ်တမျိုးဖြစ်တယ်လို့မြောက်ထောင်ကြောင်းမှာမင်းလို့အကြိုင်းနေမှာကိုကနောက်ကျသွားရတယ်ဆိုရင်လေမြောက်ကလွတ်သွားမှာစိုးရတယ်။အဲဒီတော့ကလည်းထွန်အောင်ကိုဖိစီးပြီပေါ့။ဒါနဲ့ထွန်အောင်တန်ချောင်းခေါ်ပြီးတော့သွားကြည့်တယ်။ကံကောင်းကျင်တော့ဂွေးသီးပင်ရမြောက်နေတကောင်တွေ့လို့လက်ထဲမှာကင်ထားတဲ့နံပါတ်5တမနဲ့ပြစ်ချလိုက်တာ။မြောက်ခမခွေလဲကျသွားတယ်။မြောက်ကတော့ထိချက်သိမ့်မနာအောင်နဲ့တူပါရဲ့ခုံစွားခုံစွားထပြင်းလို့တန်ချောင်းလေးခွနဲ့ပြစ်ရတယ်။မြောက်မျက်နှာစီမှာလောက်စာထိပြီးတော့ခွေကျအသွာထွန်အောင်ကတော့ခါကခောက်ပြီးချီထားတဲ့တက်ထရပစိုးနဲ့ဖမ်းအုပ်လိုက်တယ်။ဒွန်ဝန်တာအာရနဲ့မြောက်ကိုပြန်မကန့်နိုင်အောင်လက်ဘေးကိုဖိညက်ကင်ထားလိုက်တယ်။တန်ချောင်းကတော့မြောက်ချီမြောက်လက်တွေကိုရှော်ကျိုးတွေနဲ့ချီပစိုးကိုတော့ခေါင်းပိုက်ပေါ်အောင်လို့ဒွန်ဖြီချတယ်။ရှာရှာပပမြောက်တကောင်ကံကောင်းထောင်းမစွာနဲ့ရပါတယ်။
လေမုံးလို့သိသွားမှအခက်သာထော်လို့မြောက်တော်ရပြီဒါပေမဲ့မြောက်ကလေးကညာဘက်မျက်လုံးတစ်လုံးမရှိတော့ပါဘူးတန်ချောင်းရဲ့လေးကွာချက်နဲ့မျက်လုံးထွက်သွားတယ်အင်္ဂါမစုံနဲ့မြောက်မင်္ဂလာမရှိလို့တိန်ထွန်ဝင်ကမလိုချင်ဘူးဆိုလေထွန်အောင်မတက်နိုင်ဘူးနောက်လည်းမြောက်မပြောနဲ့ပရွက်စိတ်တကောင်တော့မှရှာပြီးတော့မှမဟုတ်ဘူးလို့ဆုံးဖြတ်လိုက်တယ်ထွန်များတို့ဖားစောသိန်းတဲစီကိုသွားရောက်နှုတ်ဆက်ပါတယ်အကျိုးကြောင့်ပြောပြီးမှမိသွေးဖို့တဲစီကိုပြန်ဖို့ပါပဲအချိန်ကနေ့လယ်တစ်နာရီလောက်တော့ရှိတာရဲ့ဖားစောသိန်းတဲလက်နဲ့ဖိုတဲလက်ကတခြားစီကွဲပြားနေရရဲ့ကြောင့်ဖိုတဲစီကိုပဲပြန်ဖို့ဆုံးဖြတ်လိုက်တယ်မြောက်ရမှာထမင်းစာမသိလို့ချက်ရက်တလုံးလောက်အပားတရမော့တောက်လိုက်ခြင်းနဲ့ဆန္ဒထောတောင်းတာပါတယ်ဒီဆန္ဒရေငတ်လို့အိမ်မက်မက်တလို့ပေါ်လာခဲ့ပြီဆိုတော့ချက်စနေမိအေးစိန်ကိုတတိရတယ်မိအေးစိန်အဖျားကြလို့တက်တာလာပြီလားအဖျားကြီးလို့အဖျားများတက်နေပြီလားသူသမီးလည်းတကြီးကြီးငိုနေမလားလို့မြင်ရလို့ထောရင်ဆို့မိတယ်ညာ9နာရီကျော်လောက်တော့ထောတဲကိုပြန်ရောက်တယ်တဲမှာတော့မိအေးစိန်နဲ့သမီးလေးမရှိဘူးတိမ်ထုံဝင်ပွဲစားတပင်ငညိုးပဲရှိတယ်။မိအိစိန်မသက်သာလို့မျိုးလေးစီကတိုက်နယ်စယုံစီရောဆောင်ပခတ်နဲ့ပွဲစားမိထွေးတဲ့ရသူ့လူတွေထမ်းပိုးပြီးတော့ပို့ခိုင်းလိုက်ပြီ။ဒေါ်လက်ထရမြောက်ကိုတော့ကျိုးတုပ်ထားရက်နဲ့ပဲငညိုးရှင်ခွင်နဲ့ပြစ်ချပေးလို့တိုက်နယ်စယုံစီရမျိုးစီကိုတော့တုတ်ချေတင်ပြေးလာခဲ့ပါတယ်။ဒေါ်မျက်စီရဲ့မှာတော့မိအိစိန်ငှက်ပြားယောဂါနဲ့စယုံမရောက်ခင်လမ်းခုလက်မှာကွယ်လွန်သွားခဲ့ပြီးသူရဲ့ခြေရောက်တီဖြက်ဖြက်လက်လက်မပြေးနိုင်အောင်မမြင်ရတဲ့ဝိညာဉ်တကောင်ကရိုက်ချိုးလို့နေလေပြီတဲ့ပရိသတ်များရှင်အခုပရိသတ်များကိုတင်ဆက်ပေးခဲ့တာကတော့စာရေးစရာမဟုရငှက်ဖြာရိုးမအရှိရေးသားထားတဲ့မြောက်လက်ဆောင်ဆိုတဲ့ဝိတ္ထုရိုဇက်လံပဲဖြစ်ပါရဲ့ရှင်ကျမတို့ channel ကနေတင်ဆက်ပေးနေတဲ့ဇက်လံကောင်များကိုအားပေးနှားဆင်ကြတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်